ကျွန်တော်တို့ရဲ့မင်္ဂလာပါဒီနေ့ရဲ့ဒူရေးစ်ပေါ်နျူးစီဇန်ကနေကြိုဆိုလိုက်ပါတယ်စံတော်တဲ့ယူဇူကနေတင်ဆက်ပေးသောမှာဖြစ်တဲ့ဒူရေးစ်ပေါ်နျူးစီဇန်မှာတော့နောက်ဆုံးရအားစားသတင်းတွေပါဝင်မှာဖြစ်ပြီးပရိသတ်တွေအတွက်နေစဉ်တင်ဆက်ပေးသွားမှာပါဒီနေ့အတွက်တင်ဆက်ပေးမယ့်အားစားသတင်းတွေကတော့ဒီတိုင်ဝင်းကြီးကျောင်းရဲ့မှတ်ချက်ကြောင့်ပရီးမီယာလိဂ်ပေါ်စံတိတ်ပွ
င်းဆောင်မတွေလေးစီကွင်းစီပြန်လဲရောက်ရှိလာတဲ့ဆိုတဲ့သတင်းတွေပြင်ကိုဗစ်ကာကွယ်ဆေးမထိုးရတဲ့ကမ္ဘာနံပါတ်1တန်းနက်စကားသမားဂျိုကိုဗစ်ကဩစတြေးလျ Open တန်းနက်ပြိုင်ပွဲအတွက်စည်ရင်သွင်းထားခြင်းမရှိဘူးစတဲ့သတင်းတွေပဲဖြစ်ပါတယ်ပထမဆုံးသတင်းတစ်ပုဒ်နေဒီဇင်ဘာ28ရက်မတိုင်မီကိုဗစ်တင်းကျပ်မှုစီးမြင့်တွေကိုလှုံ့ဆော်သွားမှာမဟုတ်ဘူးဆိုတဲ့ပြည်ထောင်ဝန်ကြီးချုပ်ရဲ့အမှတ်ချက်တွေကြောင့်ပရီးမီးယားလိဘောက်ဆင်ဒေးပွဲစဉ်တွေမှာပရိသတ်တွေအနေနဲ့ကွင်းလုံးပြေလာရောက်ကြည့်ရှုခွင့်ရရှိမှာပဲဖြစ်ပါတယ်။ဝန်ကြီးချုပ်ဘော်ရစ်ဂျွန်ဆင်ကကိုဗစ်စီးမြင့်သစ်တွေကိုဒီဇင်ဘာ28ရက်နေ့ထိပြောင်းလဲသွားမှာမဟုတ်တဲ့ကြောင်းကိုတရားဝင်အသိပေးခဲ့ပြီးတဲ့နောက်မှာတော့ပရီးမီးယားလိပြိုင်ပွဲတွေမှာအများဆုံးပရိသတ်တစ်တောင်းပဲကြည့်ရမယ်ဆိုတဲ့စီးမြင့်ကနောက်ဆုတ်သွားခဲ့တာပါ။ပရီးမီးယားလိပရိသတ်တွေအနေနဲ့ခရစ်စမတ်အနေနဲ့ဘောက်ဆင်ဒေးပွဲစဉ်တွေမှာဘောလုံးပြိုင်ပွဲတွေစီကိုသွားရောက်ခွင့်ရရှိမှာဖြစ်ပြီးထူးခြားတဲ့ကန့်သတ်မှုတွေပြုလုပ်ထားစမရှိဘူးလို့လည်းသတင်းတွေကဖော်ပြနေကြပါတယ်။ဆလပီဆက်စည်းတဲ့ကန်နဝင်ကစားသမားကြီးဗီယာလီယာကန်ဆာဝေဒနာကိုဒုတိယချိန်မြောက်ခံစားနေရတယ်လို့အီတလီသတင်းစာတွေကဖော်ပြနေကြပါတယ်။ဆက်စည်းတဲ့နဲ့တူလီဖလာ FA ဖလာတွေကိုစုခူးနိုင်ခဲ့တဲ့ဗီယာလီဟာလက်ရှိချိန်မှာတော့အီတလီအသစ်ရဲ့နီးပြဖွဲ့ဝင်တယောက်ဖြစ်တာဝန်ယူနေတာဖြစ်ပြီးကန်ဆာရောဂါထပ်မံဖြစ်ပွားနေတာကိုတွေ့ရှိခဲ့ရတာပါ။အသက်58နှစ်အရွယ်ရှိပြီဖြစ်တဲ့ဗီယာလီဟာ2018ခုနှစ်မှာပန်ခရီးယားကင်ဆာကိုခံစားခဲ့ရပြီး2020ခုနှစ်မှာတော့ကင်ဆာရောဂါကရှင်းရှင်းလင်းလင်းပြောက်ကင်းသွားခဲ့တာပါ။ဒါပေမဲ့လက်ရှိချိန်မှာတော့ပန်ခရီးယားကင်ဆာကတစောပြန်လဲဖြစ်ပွားနေခဲ့ပြီးကုသမှုခံယူနေရပြီလို့ဗီယာလီကသိပေးထားခဲ့ပါတယ်။နောက်ထပ်သတင်းပုံနေနဲ့မန်ယူအသင်းကစားသမားတွေအနေနဲ့လေးချစ်ရေးကွင်းစီကိုပြန်လဲရောက်ရှိလာကြပြီးလစ်စင်ငံစီစဉ်လှုပ်ဆောင်နေကြပြီဆိုတဲ့အကြောင်းကိုသဆန်းကဖော်ပြထားပါတယ်။ဒါပေမဲ့လည်းကိုဗစ်ကူးစက်ခြင်းခံရတဲ့ကစားသမားတွေနဲ့ပြည်ပကနေပြန်လဲရောက်ရှိလာမယ့်ကစားသမားတွေကတော့ဒီလစ်စင်ငံစီစဉ်ကိုရောက်လာခြင်းမရှိခဲ့ပါဘူး။ရိုနယ်ဒိုပေါ်ပါ၊ဗန်ဒီဗီ၊ဂျာလော့၊ဆန်ချိုဖေးဂျုံနဲ့အန်ဒါဆန်တို့ဟာအသင်းရဲ့လစ်စင်ငံစီစဉ်ကိုရောက်လာခြင်းမရှိခဲ့ပါဘူး။ဒါအပြင်ဂရင်းဝူလင်ကန်နဲ့လူရှော့တို့ကလည်းလေးကျင်ရင်ကွင်းကိုရောက်ရှိပြီး10မိနစ်ကြာမှပဲပြန်လည်ထွက်ခွာသွားခဲ့ကြတာပါမန်ယူအသင်းရဲ့နီးပြဖြစ်တဲ့ရန်နစ်ကတော့ဒီရက်မှာကစားမယ်နီးကဆယ်နှစ်ပွဲကိုရွှေဆိုင်ခြင်းမပြုဘူးလို့အတည်ပြုပေးထားခဲ့ပြီးလူငယ်ကစားသမားတွေကိုလည်းခေါ်ယူအသုံးပြုသွားမယ်လို့လည်းပြောဆိုထားခဲ့ပါတယ်နောက်ဆုံးသတင်းပုံအနေနဲ့ကိုဗစ်ကာကွယ်ဆေးထိုးထားခြင်းမရှိတဲ့ကမ္ဘာနံပါတ်1တန်းနက်ကစားသမားဖြစ်တဲ့ဂျိုကိုဗစ်ကတော့လာမယ့်လတည်းမှာကျင်းပမယ်ဩစတြေးလျ Open Tennis ပြိုင်ပွဲအတွက်လက်ရှိအချိန်ထိဆေးပိတ်သွင်းတာဆိုမရှိသေးပါဘူး Greenslam ပြိုင်ပွဲကြီးတစ်ပွဲဖြစ်တဲ့ဩစတြေးလျ Open Tennis ပြိုင်ပွဲဟာကိုဗစ်ကာကွယ်ဆေးထိုးနှံမထားတဲ့သူတွေကိုပြိုင်ပွဲဝင်ရောက်ခွင့်မပေးဘူးလို့ကြေညာထားတာကြောင့်ဂျိုကိုဗစ်အနေနဲ့ဒီပြိုင်ပွဲကိုဝင်ရောက်ရှင်ပြိုင်မှုကမသေချာပဲဖြစ်နေကြတာပါဂျိုကိုဗစ်ဟာဇန်နဝါရီ1ရက်နေ့မှာကျင်းပမယ် ATP Tennis ပြိုင်ပွဲမှာတော့ပါဝင်ဖို့ကိုဆင်းရင်ပိတ်သွင်းချခဲ့ပြီးဩစတြေးလျ Open ပြိုင်ပွဲအတွက်ကိုမတိကျသေးတဲ့အချိန်မှရှိနေတာပဲဖြစ်ပါတယ်။ပြီးခဲ့တဲ့ရပိုင်းတွင်ကပဲဆာဗီယာနိုင်ငံတွင်ကဘတ်စကတ်ဘောပွဲစဉ်တစ်ခုမှာလည်းနှာခေါင်းဆီးကိုအောက်ချပြီးအားပေးနေတဲ့ဂျိုကိုဗစ်ရဲ့ပုံရိပ်တွေကိုမီဒီယာတွေကဖော်ပြခဲ့ကြပြီးသူအနေနဲ့ကိုဗစ်ကူးစက်ခံရမှာကိုစိုးရိမ်ပုံမရှာဘူးလို့ပရိသတ်တွေကမှတ်ချက်ပေးခဲ့ကြပါတယ်။ဒီနေ့ရဲ့ Today's for News Season ကတော့ဒီလောက်ပါပဲ။နောက်ရက်တွေမှာလည်းပရိသတ်တွေအတွက်အားကစားသတင်းကောင်းတွေကိုစူးစီးတင်ဆက်ပေးသွားအောင်ပါဖြစ်လို့စောင့်မျှော်ကြည့်ရှုကြပါအောင်လို့တိုက်တွန်းလိုက်ပါသေးရှင်။အားလုံးအတွက်မင်္ဂလာရှိသောနေ့လေးဖြစ်ပါစေရှင်။